မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ရှေ့ဦးစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ကျေးဇူးတော်ကြောင့်2021ခုနှစ်ဩဂတ်လ9ရက်နေ့ထိရောက်ရှိလာပါပြီအသက်ရှင်ဝင်ပေးတဲ့ဘုရားသခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေနေ့ရက်စဉ်တိုင်းကြည့်ရှုခွန်အားယူသောသူများကျမ်းမာခြင်းအနာရောဂါငြိမ်းခြင်းလုံခြုံကွယ်ကာခြင်းစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့တကွဝိညာဉ်ရေးရာကြီးထွားခိုင်ခန့်တဲ့ကောင်းကြီးများခံစားရပါစေဆုတောင်းကြပါစို့အရှင်ဘုရားကျေးဇူးတင်ပါတယ်ဒီကနေ့တဖန်ကြားရမယ်တရားစကားတိဆောက်ဆရာဖြစ်စေပါနေ့ရက်စဉ်တိုင်းကြည့်ရှုသူအားလုံးသခင်ရှုနာမနဲ့ကောင်းကြီးပေးပါတယ်ငြိမ်သက်ခြင်းသက်သာခြင်းနဲ့တကွကိုရရှင်ထံတော်ပါမှအစဉ်မြဲဂရုဏာကောင်းကြီးတက်ရောက်စေပါဒီကနေ့လည်းကြားရမယ်တရားစကားသည်တန်ရှင်းသောဝိညာဉ်တော်ဘုရားယူဆောင်ဖော်ပြပါကျွန်တော်ပြောခြင်းထက်ကိုတော့ပြောခြင်းသာဖြစ်စေပါသခင်ရှုနာမအဖြစ်ဆုတောင်းလျက်ဝင်ခပါတယ်ဘုရားအာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ Prophet Elijah နဲ့ Elisha ပြုလုပ်ခဲ့တဲ့နမိတ်လက္ခဏာတွေကျွန်တော်လေ့လာနေပါတယ်အဲ့တော့ Elijah ဆိုတဲ့နာမည်အဓိပ္ပာယ်နော် Elisha ဆိုတဲ့နာမည်အဓိပ္ပာယ်ကျွန်တော်အများကြီးရှင်းပြခဲ့ပါပြီ Elijah ဆိုတဲ့နာမည်အဓိပ္ပာယ်ကထောက်ဖျားသည်ဘုရားသခင်သည်ထောက်ဖျားဖြစ်သည်လို့အဓိပ္ပာယ်ရတယ်ကျမ်းစာတော်လုံးမှာ69ကြိမ်တွေ့ရတယ်Elisha ဆိုတဲ့အဓိပ္ပာယ်ကဘုရားသခင်သည်ကယ်တင်ရှင်ဖြစ်သည်လို့အဓိပ္ပာယ်ရပါတယ်ကျမ်းစာတော်လုံးမှာ Elisha ဆိုတာ58ကြိမ်တွေ့ရပါတယ်အဲ့တော့ Elijah ကကျမ်းစာတော်လုံးမှာနမိတ်လက္ခဏာ9ခုလုပ်ပါတယ် Elisha ကတော့ Elijah ရဲ့တပည့်ဖြစ်တယ်သူကတော့14ခုလုပ်ပါတယ်အဲ့ဒါကိုကျွန်တော်တို့နေ့တိုင်းတစ်ရက်တစ်ခုစီလေ့လာနေပါတယ်အဲ့တော့အခုကျွန်တော်တို့ Prophet Elijah ပြုလုပ်ခဲ့တဲ့နမိတ်လက္ခဏာ9ခုမှာဒီကနေ့ဆိုကျွန်တော်6ခုမြောက်ထိရောက်ရှိပြီဖြစ်ပါတယ်နံပါတ်1ပထမတစ်ခုကတော့ဣသရေလပြည်မှာမိုးခေါင်မယ်လို့ပြောတဲ့အတိုင်းဖြစ်တယ်နံပါတ်2မုတ်ဆိုးဇာရိတမျိုးဟာမုတ်ဆိုးမရဲ့သားငယ်ကိုအသက်ပြန်ရှင်အောင်ဆုတောင်းပေးနိုင်ခဲ့တယ်အသက်ပြန်ရှင်စေခဲ့တယ်နံပါတ်3ကကောင်းငင်ဘော်ကမီးကျအောင်ဆုတောင်းပေးခဲ့တယ်နံပါတ်4ကမိုးရွာဖို့ရန်အတွက်ပြန်လဲဆုတောင်းပေးခဲ့တယ်နံပါတ်5ကတော့နာဘုတ်သေးဆုံးခြင်းအတွက်အာဟတ်မင်းနဲ့ယေဇဗေလတို့အားကြိုတင် prophet ပြုတယ်နာဘုတ်ကိုသူတို့မတရားတတ်တဲ့ကြောင့်သူတို့လည်းမြို့ထဲမှာသိရင်ခွေးစားမယ်မြို့ပြင်မှာသိရင်ကောင်းကင်ငှက်စားမယ်ဆိုပြီးဘုရားသခင်ပြောတဲ့စကားကိုသူကြိုတင်ဖော်ပြတဲ့အခါပြောတဲ့အတိုင်းအေလိယပြောတဲ့အတိုင်းပဲနာဘုတ်ကောအာဟတ်ကောသူမိမယေဇဗေလရောသိတဲ့အခါအဲ့လိုမျိုးပဲကြုံတွေ့ခဲ့ရတယ်အဲ့တော့ပြောချင်တာ prophet အေလိယပြောတဲ့စကားတိုင်းဘုရားကအတည်ပြုပေးတယ်ဆိုတော့တွေ့ရတယ်ဒါကိုကျွန်တော်အများကြီးလေ့လာခဲ့ပါပြီဒီကနေ့တော့နံပါတ်6တစ်ချက်သွားမယ်နံပါတ်6ကတော့အာခဇိမင်းသေရမိအကြောင်းကြိုပြောသည်အာခဇိသေမယ်ဆိုတဲ့အကြောင်းကြိုပြောတယ်လေးအခန်းကြီး1ငွေ1ကနေ18ထိဖတ်ရင်ဒီဖြစ်တွေ့ရမယ်ဓမ္မရာဇဝင်စရုပ်ထဆောင်အခန်းကြီး1ငွေ1ကနေ18ထိဖတ်ရင်တွေ့ရမယ်အဲ့တော့အာခဇိဆိုတာဘာလို့လဲနော်ဘာလို့သူသေရမှာလဲနော်ဒါကိုဒီကနေ့ညကျွန်တော်တို့လေ့လာမှာဖြစ်တယ် prophet Elijah တော့ပြောတဲ့အတိုင်းပဲဖြစ်တယ်ကဲအာခဇိကဘာလို့လဲဆိုတော့ကဲနည်းနည်းလေးပြန်ပြောကြည့်မယ်ပြန်ပြီးသမိုင်းကိုနည်းနည်းလေးပြန်ပြောပြခြင်းနဲ့ဣသရေလလူမျိုးတွေအတွက်ပထမဆုံးပြည်ရှောလူဖြစ်တယ်ဒုတိယပြည်ဒါဝိဒ်တတိယပြည်ရှောလမုန်ပြီးတဲ့အခါတိုင်းပြည်တောင်ပိုင်းမြောက်ပိုင်းနှစ်ချမ်းကွဲသွားတယ်ဒီတောင်ပိုင်းကိုအုပ်ချုပ်တာယောဘောင်လို့ခေါ်တယ်ရှောလမုန်ရဲ့သားဖြစ်တယ်မြောက်ပိုင်းကိုအုပ်ချုပ်တဲ့ဘုရင်ကရေယောဘောင်လို့ခေါ်တယ်ရှောလမုန်ရဲ့ပိသုကဆရာနေဘတ်ရဲ့သားဖြစ်တယ်မယုံကြည်သူဘုရင်ဖြစ်တယ်ရေယောဘောင်ဆိုတာကရေယောဘောင်ပြီးတဲ့အခါဒုတိယအုပ်ချုပ်တာနာဒတ်မြောက်ပိုင်းဣသရေရှမာရိမြို့တော်အုပ်ချုပ်တယ်တတိယအုပ်ချုပ်တာဘာရှာဇရုတ်ထအုပ်ချုပ်တာအေလာပစ္စမ9ယောက်မြောက်အုပ်ချုပ်တာဇိမရိကျမ်းစာမှာဇိမရိဆိုတာ9ရက်ပဲဘုရင်ဖြစ်တယ်9ရက်ဘုရင်ဖြစ်တယ်နော်ဘာကြောင့်လဲသူများကိုမတရားလုပ်တဲ့အခါမှာသူလည်းသူများရဲ့မတရားလုပ်ခြင်းသူခံလိုက်ရတယ်နော်ပြောချင်တာကစိုက်တဲ့အတိုင်းသူပြန်ရေးရတယ်နော်ဇိမရိပြီးတဲ့အခါဘယ်သူအုပ်ချုပ်အောမရိအုပ်ချုပ်အောမရိပြီးတဲ့အခါအောမရိရဲ့သားအာဟတ်မင်းအုပ်ချုပ်တယ်အာဟတ်ဆိုတော့ကျွန်တော်အားလုံးသိတယ်အများကြီးသူ့အကြောင်းကိုကျွန်တော်လေ့လာခဲ့ပြီဖြစ်တယ်အခုကျွန်တော်လေ့လာမယ်အာဂဇိဆိုတာကတော့ဒီမြောက်ပိုင်းရှမာရိမြို့တော်ဣသရေလလူမျိုးတွေကိုအုပ်ချုပ်တဲ့8ယောက်မြောက်ဘုရင်အာဟတ်ရဲ့သားအာဂဇိဖြစ်တယ်အခုကျွန်တော်လေ့လာမှာအဲ့အာဂဇိပဲအာဂဇိသေမဲ့ကိစ္စကိုတဲ့ prophet Elijah ကြိုပြောတယ်မသေမယ်တဲ့ဘာလို့သေမှာလဲဘာကြောင့်သေရတာလဲဘာတော့ကြောင့်ဘုရားသခင်ကသူ့ကိုသိစေတာလဲအဲဒါကိုကျွန်တော်ဒီကနေ့လေ့လာမှာဖြစ်တယ်အဲ့တော့အဲ့ဒါကိုကျွန်တော်လေ့လာဖို့400ခန်းကြီး1ငွေ1ကနေ18ထိဖတ်ရင်ဒီဖြစ်ဖြစ်ကျွန်တော်တွေ့ရမယ်အဲ့တော့အာဂဇိဒီဘုသူသားလဲအာဟတ်မင်းကြီးရဲ့သားအောမရိရဲ့မီးဖြစ်တယ်
မြောက်ပိုင်းဘယင်တွေထဲမှာ8ယောက်မြောက်ဘယင်သည်အာဂဇိမင်းဖြစ်တယ်โอเคအဲ့တော့ကျွန်တော်ဆက်လေးလာမယ်အဲ့တော့400ခန်းကြီး1ငယ်1ကနေ18ဘာဖြစ်လို့အာဂဇိမင်းကိုပရောဖက်အေလိယသိမယ်လို့ပြောတာလေကဲကျွန်တော်အဲ့ဒါကိုစပြီးဖတ်ကြည့်မယ်အာဟမင်းသိသောနောက်မောဘပြည်သည်ဣသရေလရှင်ဘုရင်ကိုပုန်ကန်လေ400ခန်းကြီး1ငယ်1ကနေ18ငယ်1မှာအာမင်းကြီးသိတဲ့ခါတဲ့မောဘဘုရင်ကဒီအာဟရဲ့သားအာဂဇိကိုပုန်ကန်တယ်မောဘပြည်ဆိုကျွန်တော်အလုံးသိတယ်လောတကသူ့သမီးအကြီးနဲ့မှားပြီးမွေးတဲ့သားကမောဘဖြစ်တယ်သူ့သမီးအငယ်နဲ့မှားပြီးမွေးတဲ့သားကအာမုန်ဖြစ်တယ်။တောင်မောဘနဲ့အာမုန်လူမျိုးတွေကိုအစ္စရေးတွေကလုံးဝမပတ်သက်ဘူး။ပြီးတော့လေသူတို့ရန်သူလိုပဲဆက်ဆံတယ်။လောတရဲ့သမီးကြီးနဲ့လောတနဲ့မှားပြီးမွေးတဲ့သားကြီးကဘာလဲမောဘ။အဲ့မောဘပြည်ရဲ့ဘုရင်ကတဲ့ဣသရေလရှင်ဘုရင်အခုအာဂဇိကိုပုန်ကန်တယ်။အာဟမင်းရဲ့သားကိုအဲ့ဒီပုန်ကန်တဲ့အခါမှာပဲသူကသူ့မှာလည်းအင်အားမရှိအာဂဇိကဘာကြောင့်အင်အားမရှိလဲဆိုတော့ဖျားတရားမရှိတဲ့အခါမှာသူရှိတဲ့အင်အားတွေတဖြည်းဖြည်းပြုတ်သွားတာဖျားတရားမရှိသူကိုယ်တိုင်လည်းမတရားတွေလုပ်တယ်သူကိုယ်တိုင်ဒုစရိုက်တွေလုပ်တဲ့အခါသူ့မှာရှိတဲ့အင်အားတွေကကုန်သွားတာကုန်သွားတော့အခုမောဘပြည်ကဘုရင်သူ့ပုန်ကန်တယ်ပုန်ကန်တဲ့ပြင်အဲ့ဒီအာဂဇိမင်းကဘာဖြစ်လဲဆိုအာဂဇိမင်းသည်ရှမာရိမြို့၌အထက်အခန်းပရင်ပေါက်ပေါ်မှကြာ၍နာနေသောကြောင့်ကဲအာဂဇိမင်းဟာသူ့မောဘပြည်ကပုန်ကန်လို့သူကခေါင်းကိုက်ရတာတခုလောလောဆယ်သူကိုယ်တိုင်ဘာဖြစ်လဲဆိုတော့သူ့ရဲ့နန်းတော်ပရင်ပေါက်ကနေပြုတ်ကြတာကျမ်းစာထဲမှာဘယင်ထဲမှာပရင်ပေါက်ကနေပြုတ်ကြပြီးတော့နာတာအာဂဇိမင်းတပါးပဲရှိတော်ထူးဆန်းဘယင်ပရင်ပေါက်ကပြုတ်ကြတယ်ကြားလို့မကောင်းပရင်ပေါက်ကပြုတ်ကြတယ်ဆိုတာကရှားလုံးပါတယ်ရှားပါတယ်ဒီဘယင်ပရင်ပေါက်ကတော့ပြုတ်ကြပြောချင်တာကမမျော်လင့်တဲ့ accident မမျော်လင့်တဲ့ဒုက္ခပြဿနာတွေသူ့ထဲဝင်လာတာဘာဖြစ်လို့လဲသူကိုယ်တိုင်မတရားလို့ဒီအာဂဇိဆိုတဲ့ဘယင်ကသူကိုယ်တိုင်မတရားလို့တော့ပရင်ပေါက်ကပြုတ်ကြပြီးနာတယ်သေကန်ဤထိဖြစ်သွားတယ်ပရင်ပေါက်ကပြုတ်ကြလို့သူ့ဘေးအာဟမင်းကလည်းစစ်ပွဲတစ်ခုမှာလူတယောက်မရည်ရွယ်ပဲပြစ်တဲ့မြားသွားစိုက်ပြီးဟိုရှမာရိရေကန်မှာသူ့ကိုခေါ်ပြီးသူ့ရဲ့အလောင်းကိုဆေးတဲ့အခါခွေးတွေသွေးလာကြအဖေလည်းမတရားတာလုပ်ခဲ့တယ်အာဟမင်းအခုသားအာဂဇိလည်းမတရားတာလုပ်တဲ့အခါပရင်ပေါက်ကရုတ်တရက်ပြုတ်ကြနောက်ဒီနေ့မတရားမှုများတဲ့အခါမှာအာဂဇိမင်းရဲ့တိုက်သူပြည်သားတွေကမစီရင်နိုင်ပေမဲ့ဖယားစီရင်တော့ပရင်ပေါက်ကပြုတ်ကြပြီးနာတာကျမ်းစာမှာပရင်ပေါက်ကပြုတ်ကြတယ်ဘယင်သူတယောက်ပဲရှိတယ်ထူးခြားတယ်ရုတ်တရက်ဖြစ်တာအဲ့ချိန်မှာပဲ तू ကဒီပရင်ပေါက်ကပြုတ်ကြပြီး तू ဖြစ်တဲ့အနာနဲ့ तू ကဘာပြောလဲဆိုတော့ငါသည်တဲ့ဤနာမထမြောက်မီလောဟုအေဂျုံမြို့ဤဖယားဘာလဇေဘုတ်ထံသို့သွား၍မေးကြဟုမှားထား၍တန်တမန်တို့ကိုစေလွှတ်သည်အဲ့ဒီချိန်မှာပဲအာဂဇိမင်းကသူ့တပည့်တွေကိုပြောတယ်ပေါ့သူကပြောတယ်ငါတဲ့ဒီနာကနေကောင်းမလားမကောင်းဘူးလားဆိုတာဟာသူအုပ်ချုပ်တဲ့မြို့မှာ prophet အေလိယရှိတယ်လေအေလိယကိုမမေးဘဲနဲ့သူကဘုသူ့တော်မင်းခိုင်းတယ်ဟိုအေဂျုံမြို့မှာရှိတဲ့ဘာလဇေဘုတ်အခြားသောဘာလတွေကိုသွားမေးခိုင်းတာတော့အဲ့ချိန်မှာပဲဖယားရဲ့ကောင်းငင်တမန်ကအေလိယကိုလာသတင်းပို့တာအေလိယမင်းတို့ဘယင်အာဂဇိရတော့လေသူများကိုလည်းမတရားလုပ်တယ်အခုလည်းအသက်ရှင်တဲ့ထာဝရဘုရားရှိတာသိသိနဲ့ဘုရားကိုမမေးဘူးဘာလတွေတော့မေးတယ်ဘာလတွေတော့မကဲနိုင်တာသိသိနဲ့သူတော့အာကိုအဲ့ချိန်မှာပဲသူတန်တမန်တွေကဘယင်စကားဆိုတော့နားထောင်ရတော့အာဂဇိကအဲ့ဒီအေဂျုံမြို့မှာရှိတဲ့ဘာလဇေဘုတ်ထောင်သွားမေးခိုင်းတော့ဟာသူတန်တမန်တွေကသွားမေးတယ်အဲ့လမ်းမှာသွားနေရင်းနဲ့ပဲဘုရားသခင်ရဲ့ကောင်းကင်တမန်တိရှပိမြို့သားအေလိယရှိရောက်လာပြီးဘာပြောလဲကဲဖတ်ကြည့်မယ်ထပ်ပြိုင်ကောင်းကင်တမန်ဒီတိရှပိမြို့သားအေလိယအားလေရှမာရိရှင်ပြန်စေလို့သောတန်တမန်တို့ကိုကြိုဆိုခြင်းကထသွားလောဣသရေလပြည်၌ဘုရားသခင်မရှိသောကြောင့်အေဂျုံမြို့၏ဖယားဘာလဇေဘုတ်ထံသို့သွား၍မေးမှန်းရသလောအဲ့ချိန်မှာပဲဒီအာဂဇိမင်းကသူ့တန်တမန်တွေကိုလွတ်ပြီးသွားမေးခိုင်းတဲ့အချိန်မှာပဲဘုရားသခင်ရဲ့ကောင်းကင်တမန်အေလိယကိုပြောတယ်အေလိယတဲ့ဟိုမှာအာဂဇိဆိုတဲ့ဘယံထာဝရဘုရားအာမကိုပဲအခြားအရာတွေအာကိုနေတယ်ကဲမင်းသွားရုပ်သူတန်တမန်တွေကသွားမင်းနေပြီအေဂျုံမျိုးပါအဲ့ဒါခါတဲ့တော့ပြောကွာတဲ့
Babio Amle, Elia or Babio kindly get me. To out of your main no mudiga. Yaku, then the Yakuta or Talomboga, not upon a saying. Since it the yummy, Turu are sensu yummy jaw. May no mudi die Elia Dwali. Or just remember Italy Soro. Elia, Pia coming around your Piaki of your head. Eddie Agazi at Tandamani, the Carif of Yola. Agazi theme and loot of your. Take Luro Lemalo, but India would theme and of your Giza. I can't think of that harm. I mean, Elia or that dish, the thought pure year. To what the Agazi, but yet Tantamani, the pure, young of your. I came away Agazi at Tanamani, Elia, to the Camino beyond the pure light. Oh, each of you, right, Madonna, Bala, Zipur, Mamine, Charlie. Piaga would have your theme of your word. Theme. The love that she and Piazi and Payama, a Chayari shot me. I was beginning Chatoni go Mama. They had a cool Dokaya and the cool medium, Piava me. No what don't I wear Shiba. A Chayari shot me, meal, bar, 2 laramo. The Kalijarova Matula, let's shout me that. Pia with me, still chance I ever go pay up sheet her. Lumu ye chama ye, siwa ye, pina ye. Ana yoga, ning ye, a go bar, the chance I am. Agulaji, Agazi me, a mammy, then I shout me or Elia, the Caribbean at all. The email of yoga. I came away to Tanamania. Probably Elias go not on me, Shemi of Jambiore. But Yene, Camia, Ejomulo, Ejomu, Romeo, Lama, Lujaga to the to up your air, can't see me look your air. I came away Agazia, think 6 or 6 or get 6 will be Agazia, meet a Kehobi. Tanamano, the Pianadoga, Shemianga, Beja, Yakupiana, the Nihu mealing, Turuga, Ludia, the Janarugo, Kiuju, Pivi, they don't go say Ludo, Shemi and Tamu Pianja. Tapia made no mudiga. Either they love Pina Piaki, Mashi Doja, Ejomio, Paya Bala, Zibu Tanu, Toy, Mimia, the law. ထို့ကြောင့်တင်ဒီယခုတက်တော်သားလင်မော်ကနောက်တစ်ပတ်မဆင်းရစင်စစ်သိရမည်အကြောင်းပြောရမည်အကြောင်းမှားထားသည်ဟုရှောက်၏ဒါရမဏီကပြောတယ်လမ်းမှာတဲ့လူတယောက်ကပြောတယ်တဲ့ဘာမှသွားမမင်းနေနဲ့တဲ့ဖေကပြောခိုင်းတယ်ဘယင်းနဲ့ခင်ဗျသိမယ်တဲ့အဲ့ချိန်မှာပဲရှင်မင်းကဘာပြောလဲသူတန်တမဏီရှင်မင်းကလည်းအာဂဇိကပြန်ပြောတာတင်းတို့ကိုကြိုးဆို၍လာတော့ဤသို့ပြောတော်သူကအဘေသို့သောသူနည်းဟုမေးလင်မင်းတို့အဲ့လိုပြောလိုက်တဲ့လူကဘယ်သူလဲတဲ့အဲ့ချိန်မှာပဲတန်တမဏီကပြောတယ်ထိုသူကထိုသူသည်ကိုနိုင်အမွှေးများ၍တရေကပန်းကိုစီးတော်သူဖြစ်ပါသည်ရှောက်ကြသောထိုသူသည်တိရှိပိမျိုးသားအေလိယဖြစ်လိမ့်မည်ဟုရှင်ပြန်ဆိုလျက်ဘယင်းကမေးတယ်သူတန်တမန်နေမင်းတို့အဲ့လိုပြောတာဘူးလေတဲ့အာသူကတဲ့အမွှေးများတယ်တဲ့တရေကပန်းစီးတာဆိုအေလိယပဲမဟုတ်ပါဘူးငါ့ကိုသေမယ်လို့ပြောတယ်ကဲအဲ့အေလိယငါမသေခင်သူ့ကိုသတ်မယ်သွားကွာလူ9ကျိတ်အုပ်တဲ့တမူးနဲ့အဲ့ရှင်ပြန်အာဂဇိကအေလိယကိုဖမ်းခိုင်းတယ်အေလိယတော့ချစ်စရာကောင်းပါတယ်သူကတော့ပြောပြီးတော့သူဘာမှမလုပ်သူတောင်ပေါ်မှာတက်ထိုင်နေအဲ့ချိန်မှာပဲဘရင်အမိန်နဲ့လူ9ကျိတ်ကိုအုပ်တယ်ဆိုတော့လူရောက်90တပ်သား90ပါတဲ့ဘူမူကတပ်မှုတယောက်ကအေလိယကိုသွားဖမ်းပြီးတတ်ဖို့လုပ်တယ်ဘရင်အမိန်နဲ့အဲ့ချိန်မှာပဲကဲဖတ်ကြည့်မယ်လူ9ကျိတ်အုပ်တော့တပ်မှုကိုဆေလွတ်၍တပ်မှုဒီတောင်ပေါ်မှာထိုင်တော့အေလိယထံသို့ရောက်ပြီးလေအိုဖျားခေလူသင်သည်ဆင်းရမည်အကြောင်းရှင်ပြန်မိန်တော်ရှိ၏ဟုဆို၏အေလိယကလည်းငါသည်ဖျားခင်လူမှန်လျင်ကောင်းငင်ကမီးကြ၍တင်နဲ့တင်လူ9ကျိတ်လောင်ပါစေဟုလူ9ကျိတ်အုပ်သောတပ်မှုအားဆိုသည့်တိုင်ကောင်းငင်ကမီးကြ၍သူနှင့်သူ၌ပါသောလူ9ကျိတ်လောင်လေဘယင်းအမိန်နဲ့တပ်မှုကသွားတာအေလိယကဖျားအမိန်နဲ့ရက်တည်တာဘယင်းအမိန်နဲ့သွားတဲ့တပ်မှုသေသွားတယ်ဖယားမိန်နဲ့ရက်တည်တဲ့အေလိယကအရှင်လက်လက်ကောင်းငင်ပေါ်တက်သွားတယ်အာမင်ဟောဒီကနေ့ချက်တော်ညီကိုမောင်တို့လောကကြီးမှာဖယားအမိန်ကလုံခြုံစိတ်ချကွယ်ကာမှုရှိဒီမှာကြည့်ပါဦးလူ9ကျိတ်အုပ်တဲ့တပ်မှုကိုအာဂဇိဘယင်မိန်နဲ့သွားတာသူကတခါဒီဘယင်မိန်နဲ့သွားတာလုံခြုံမယ်တင်တာမဟုတ်တစ်ချက်တည်းသေသွားတာပွဲသိမ့်မယ်တစ်ချက်တည်းပဲအေလိယကတော့အမိန့်ပေးတာငါဘယင်မိန့်နဲ့မင်းပြောတယ်ဖခင်လူတယောက်တော့ပြောနေတာမင်းအပေါ်ဆင်းပြီးငါတို့နဲ့လိုက်ခဲ့အဲ့ဒီချိန်မှာပဲအေလိယပြောတယ်ငါဘုရားသခင်လူမှန်ရင်တို့ကောင်းရံမိကြသေးမယ်တကယ်ပဲအေလိယပြောတဲ့အတိုင်းပဲအဲ့လူ9ကျိတ်တက်မှုရောအဲ့လူ9ကျိတ်ကောကောင်းငင်ကနေမိကြသေးတယ်
mi chati mi chat abrama luganji tamu ai che ma be chin miya ma jina thiu bia ma jina be ne dutiya tamu ne luganji that lot de parama luganji ne tamu thi de thrin cha to bi bo yat lai bo ma hot bu byin ka balaw gaung ma le dutiya tamu de alo be luganji ne that yauk la de lu yauk 50 ne 150 neဟာတဲ့အခုဘရင်အမိတ်ပါတယ်ဗျာတဲ့ခင်အမြန်ဆင်းရမယ်တဲ့အမေသူကအလှည့်မြန်အောင်သုံးလိုက်သေးတယ်လေးရခန်းကြီး1ငွေ17ကိုဖတ်ရင်တွေ့ရအလှည့်မြန်ဆင်းတယ်ခင်အဲ့ဒီချိန်မှာပဲအေလိယလှမ်းပြောတဲ့တောင်ပေါ်ကနေငါဘုရားလူမိုင်မလို့မိကြသေးမယ်အဲ့ဒုတိယတမူရော150ရောတ break တဲ့သေးတာတမူနှစ်ယောက်သေးပြီတသား100သေးသွားပြီဘာနဲ့လာသွားအမိတ်နဲ့လားဘာနဲ့လာတာလဲမတရားသောဘယင်ရဲ့အမိန့်နဲ့တော့ရောက်လာတာအေလိယတော့တရားတဲ့ဖယားသခင်ရဲ့လူဖြစ်တယ်မတရားတဲ့ဘယင်အမိန့်နဲ့လာတဲ့သူကတရားတဲ့ဖယားသားသမီးရှေ့မှာပြုလဲသွားတာဖယားနာမဘုန်းကြီးပါစေအဲ့ဒုတိယတမူရောအဲ့ဒီလူတရားကိုမိကြသေးတယ်အဲ့ဒီမှာဘယင်ကမမှတ်သေးဘူးဗျာတတိယတမူထပ်လွတ်သေးတယ်လူတရားနဲ့sorry လူ50နဲ့150နဲ့သွားကွာတဲ့သွားဖမ်းအဲ့အချိန်မှာပဲတတိယတမူကကြတော့အရန်ပါနေသွားပြီသူပထမတမူဒုတိယတမူတည်တယ်လူ9ချိန်တည်တဲ့သတင်းလဲချားဩကဲဟုတ်ပြီတတိယတမူကရောက်လာပြီအေလိယကိုဘာပြောလဲကဲဖတ်မယ်တပန်လူ9ချိန်အုပ်သောတတိယတမူကိုရှင်ပြန်စေလို့၍တမူသည်တက်၍အေလိယရှေ့မှာဒူးထောက်လေအိုးဘုရားသခင်လူကျွန်တော်တက်နေကိုတော့ကျွန်ကြီးဤလူ9ချိန်တို့ဤတက်ကိုနှမျောတော်မူပါအဲ့မှာကွာသွားပြီနေထားကွာသွားပြီပထမတမူနဲ့ဒုတိယတမူကဘာပြောဟာဘယင်အမိန်ခင်ဗျာဆင်းရမယ်ပါညာဟိုလူငယ်စကားနဲ့ပြောဝူဝါဝုံတိုင်းကျဲတာအေလိယဘာမလုပ်ပါဘူးအေးစီပဲပါဇက်ကပဲပြောတော့မှကောင်းငင်မိကြသေးတယ်ကောင်းငင်ကရေကြတယ်ဆိုတာလူမြင်မှုတွေပဲမိကြတယ်ဆိုတာဖျားလုပ်ပြီးမှရတာဂရမေလတော်မှာလည်းမိကြဘူးတယ်အခုလည်းအေလိယပြောတဲ့အတိုင်းကောင်းငင်ကမိကြပြီးစီရင်တောင်ကောင်းငင်ကမိကြတာမြို့ထဲမှာမိကြတာတောတော်ဂေါမောရတောင်ပေါ်မှာမိကြတာဗာလဲကရမေလတောင်လူတွေပေါ်မှာမိကြတာဗာလဲအဲ့ဒီတမူးနဲ့အဲ့ဒီတပ်သားတွေပေါ်မှာမိကြဘာကြောင့်လဲအေလိယကိုမတရားသတ်ဖြတ်ဖို့လုပ်တာအေလိယမသိဘူးသူတို့သိသွားတယ်အဲ့ချိန်မှာပဲအဲ့တတိယတမူးကဒူးထောက်ပြီးပြောတယ်။အိုဘုရားသခင်ရဲ့လူတဲ့ဒီ9ကျိတ်ရဲ့လူ90ရဲ့အသက်ကျွန်တော်သက်နှမျိုးပါတဲ့သူသဘောပေါက်ပေါ်ကလည်းနေပါကြည့်ရသေးတယ်ဘာကြောင့်ပြုတ်ကြလာမှဆိုလို့ဘာတော့အတွေ့အကြုံရှိသွားပြီသူသဘောပေါက်သွားပြီ။ဖះလူကိုသူမချေမငင်မဆက်ဆံရတော့အသက်ရှင်တဲ့ဖះရဲ့လူကိုမထီလေးစားသူမပြောရဲဘူး။သူနဲ့လန့်သွားပြီ။အဲ့ချိန်မှာပဲသူဆက်ပြောတယ်ကောင်းငင်ကမိကြပြီအခြားသောတမူးနှစ်ယောက်နဲ့သူနိုင်ပါသောလူတစ်ယောက်တရားလောင်တော်လေကျွန်တော်တက်ကိုနှမျောတော်မူပါဟုတောင်းပါဟာဒီမှာလူတရားနဲ့တမူးနှစ်ယောက်သိသွားပြီတဲ့ဒါပေမဲ့ကျွန်တော်တော့တောင်းပန်ပါတယ်ဗျာတဲ့အဲ့ချိန်မှာပဲအေလိယကိုဘုရားသခင်ရဲ့ကောင်းကင်တမန်ဘာပြောလဲကဲဖတ်မယ်တော့ဗျာဒီကောင်းကင်တမန်ကလည်းသူနဲ့အတူဆင်းသွားလို့သူ့ကိုမကြောက်နဲ့ဘူးအေလိယဆိုသည့်တိုင်အေလိယသည်ထ၍ရှင်မြန်ထံသို့ရောက်လေကောင်းကင်တမန်တခါတည်းလာပြောတာမကြောက်နဲ့တဲ့အဲ့တမူးနဲ့အဲ့လူ9ကျိတ်နဲ့လိုက်သွားတယ်သူတို့မင်းဘာမလုပ်ဘူးတဲ့အဲ့ကြမှာတော့အေလိယလူသားအခြားအသားနဲ့အသက်ရှင်တာမဟုတ်ဘူးသူဘုရားသံနဲ့ပဲတိုက်ရိုက်သက်ရှာတောင်သူဒုက္ခရောက်မယ်ဆိုဘုရားကတိုက်ရိုက်သူ့ကိုကြွယ်ကြတာဟောဒီကနေ့ရေးကြည့်တဲ့ချက်ဆင်ခြင်စရာပြောမယ်ဒီကနေ့ကျွန်တော်ဘုရားသံနဲ့ပဲတိုက်ရိုက်သက်ရှင်ဘုရားနှုတ်ကတော်နဲ့သက်ရှင်သင်ရေးပေါ်ကြုံလာရင်လေဘုရားကအရေးတကြီးကြွယ်ကြမှာဖြစ်တယ်ဒါပြောမယ်သင်အရေးပေါ်ကြုံလာရင်ဘုရားကသင်ကိုအရေးတကြီးကြွယ်ကြလိမ့်မယ်သင်ဘုသူသံနဲ့သက်ရှင်မလဲဘုရားရဲ့နှုတ်ကပတ်တော်သံနဲ့သက်ရှင်ဟိုမှာတော့ဘရင်အတန်နဲ့လူအတန်နဲ့အသက်ရှင်တာအရေးပေါ်ကြုံလာတာအရေးတကြီးပဲတည်သွားတယ်မိကြသေးတယ်ကြောက်ကြတာသဘာဝတရားဒဏ်ခတ်လူတွေဒဏ်ခတ်လို့မရတော့သဘာဝတရားနဲ့ဖေးကဒဏ်ခတ်ပေးလိုက်အခုတော့ဒီတတိယတမူးကပြောရဟာတဲ့ကျွန်တော်နဲ့လိုက်ခဲ့ပါအေလိယကိုလည်းကောင်းကင်တမန်ပြောတယ်လိုက်သွားတယ်မင်းဘာမှဖြုတ်လိုက်သွားတယ်အဲ့ချိန်မှာပဲအေလိယအဲ့ရှမင်းအာဂဇိရှိရောက်သွားတယ်ထောက်ပြမိန်တော်မူသည်ကသင်သည်အေဂျုံမြို့၏ဖေယဘာလစေဖို့ကိုမေးမြန်းစီခြင်းကအဘဲကြောင့်တာရမန်တို့ကိုဆေလို့သည်မေးမြန်းစီရဖို့ဣသရေလပြည်၌ဘုရားသခင်မရှိသောကြောင့်ထိုသို့ပြုတော်ဒီအာဂဇိဆိုသူ့ဖေအာဟတ်ကလည်းသက်ရှင်တဲ့ဖျောက်သူသိတယ်ဒါပေမဲ့သိပြီးတော့မသိကြအောင်ဆောင်တောင်းဒီကနေ့လောကကြီးမှာမှတ်တာဖျောက်ကိုသိပြီးမသိကြအောင်ဆောင်ရင်ပိုခံရတယ်ပြန်ပြောမယ်
အသက်ရှင်တဲ့ဖျားကိုသိရနဲ့မသိကြအောင်ဆောင်ရင်ပူခံသက်ရှင်တဲ့ဖျားကိုသိရင်သိတဲ့အတိုင်းယူသည်လေးစားပြတ်ဝတ်ကိုးကွယ်ရင်မင်္ဂလာရှိတယ်သူသားဖတွေသိသိနဲ့မသိကြအောင်ဆောင်မသိကြအောင်ဆောင်တော့လောကကြီးမှာအကြာကြီးမထားဘူးရှင်းပေးလိုက်တယ်ဖျားတောင်းအေလိယနဲ့ပြောတော့ဒီမှာနဲ့သက်ရှင်တဲ့ထောက်ပြရှိရတယ်မင်းဘာဖြစ်လို့အေဂျုံမျိုးတွေပါရှောက်သွားမေးခိုင်းနေတယ်တောင်ပြကမင်းကိုပြောတယ်မင်းသိမယ်မင်းဖျားမတီလေးစားသိလို့မသိကြအောင်ဆောင်မသိကြအောင်ဆောင်တော့မင်းအနာကိုလည်းဖျားမသိကြအောင်ဆောင်မယ်ချက်တော်ညီကိုမောင်မအသက်ရှင်တဲ့ဖျားကိုသိသိနဲ့မသိကြအောင်ဆောင်တဲ့သူတို့သူတို့ဒုက္ခရောက်ရင်လည်းဖျားမသိကြအောင်ဆောင်မကယ်ဘူးအသက်ရှင်တဲ့ဖျားကိုသိသိနဲ့ယုံကြည်လေးစားကိုးကွယ်ရင်အဲ့ဒီယုံတဲ့သူဒုက္ခရောက်ရင်ဖယားကကောင်းကင်တမန်လှုပ်ပြီးကွယ်ကားတယ်အာမင်ဒီဘယင်ကြီးကရင်မောက်ကပြုတ်ကြသေးတယ်ဒံယေလချင်းသိတွင်းထဲမှာချင်းသိမကြိုက်ပဲပြုံးနေတယ်ကြွာသွားပြီတောင်းနေကနေဘဝမှာအားပေးခြင်းတယ်အသက်ရှင်တဲ့ဖယားကိုသိတဲ့သူနဲ့ယုံတဲ့သူနဲ့မသိတဲ့သူမယုံတဲ့သူရဲ့ကြွာချချက်ကအရန်ကြီးတယ်ဒါသမာကျမ်းစာကပြောတဲ့စကားတွေဖြစ်တယ်မိတ်ဆွေအခုလည်းကြည့်အေလိယအပြတ်ပြောတာမင်းဖျားရှိရတယ်မင်းမသိကြအောင်ဆောင်တဲ့ကြောင့်အေးတယ်မင်းသိမယ်တို့ပြည့်ပြည့်သင်ဒီယခုတက်သောသားလင်ဘော်ကနောက်တစ်ဖက်မစင်းရစင်စစ်သေးရမည်ဟုဆင့်ဆို၏အေလိယဆင့်ဆိုသောထောက်ပြ၏စကားတော်တိုင်းရှင်မယံသေ၍အေလိယအဲ့ရှင်မယံတော့ပြောတာအဲ့တမှုနဲ့လိုက်သွားပြီးမသေရမယ်တဲ့ပဲပြောတာလူငယ်လိုပြောရင်တဲ့ပဲဓာတ်ရိုက်ပြောတာအေလိယပြောပြီးမကြောက်အဲ့ဘယံသိတယ်အာဂဇိသိတယ်အာဂဇိရဲ့မှာသားမရှိအာဂဇိကအာဟမင်းကြီးရဲ့သားဘယံဖြစ်တာဒါပေမဲ့သူဒီဖျားတရားမရှိဘူးသားလည်းမရှိဘူးသူသားမရှိတော့အာဟမင်းကြီးရဲ့နောက်သားတစ်ယောက်ရှိတယ်အဲ့အာဂဇိရဲ့ညီအဲ့ညီနာမည်ယောယံလို့ခေါ်တယ်ယောယံအဲ့ယောယံကဘာဖြစ်လဲနန်းတက်ကဲရလေးကျွန်တော်ဖတ်မယ်အေလိယဆင့်ဆိုသောထောက်ပြ၏စကားတော်တိုင်းရှင်မယံသိ၍သားတော်မရှိသောကြောင့်ညီတော်ယောယံသည်ယုဒရှင်မယံယောရှဖတ်သားယဟောယံနန်းဆာနှစ်တွင်နန်းထိုင်လေ၏အာမင်အဲ့တော့ဒီကနေ့ကျွန်တော်တို့လေ့လာလိုက်တဲ့ဇလန်းတစ်ခုလုံးခြုံကြည့်လိုက်ရင်လူတွေအတန်နဲ့ဘရင်အမိတ်နဲ့သွားတဲ့တမှုတွေအကုန်ဆုံးရှုံးသွားတာကြိုက်သလိုသက်ရှင်တဲ့ဘယင်အသက်ပါသွားတာဒါပေမဲ့ဖယားသားနဲ့သွားတဲ့အေလိယဖယားသားနဲ့သူသွားတဲ့အခါသေဘေးရလွတ်သွားတာခုနအာဂဇိလွတ်လိုက်တဲ့တပ်မှုနဲ့လူငန်းချိတ်ကအာဂဇိဆိုတဲ့ဘယင်နဲ့သူတို့ယဉ်နေတယ်ဘယင်နဲ့ယဉ်နေတာမှသေတယ်ဘယင်လည်းသေတယ်အေလိယကဘယင်နဲ့မယဉ်နေဘူးဖယားနဲ့ယဉ်နေတယ်သေဘေးရလွတ်တယ်အသက်ရှင်တယ်အဲ့ဒီကနေ့ချက်တော်ညီကိုမောင်မသင်ကဘာနဲ့ယဉ်နေလဲသင်ဘသူ့ကိုပိုင်တာလဲလောကကြီးကိုပိုင်တာလားလောကကြီးပိုင်လဲဖယားမပိုင်ရှုံးတယ်သင်ပိုင်ရမှာသက်ရှင်တဲ့ဖယားကိုပိုင်ထားရမှာဖြစ်တယ်ဖယားနာမဘုန်းကြီးပါစေတောင်းဒီကနေ့ကျွန်တော်တို့ယဉ်နေရမှာဖယားပဲအဲ့ဖယားကိုယဉ်နေရင်အဲ့ဖယားတန်နဲ့သွားရင်သေဘေးကလွတ်ချင်းခွင့်ရှိတယ်ဆိုတာနှုတ်ကပတ်တော်ကအတိလင်းဖော်ပြတောင်းဒီမှာလဲအာဂဇိသေးတဲ့အခါအာဂဇိသားယောယံနန်းထိုင်အာဂဇိရဲ့ညီယောယံနန်းထိုင်တောင်းဒီကနေ့အသက်တာမှာအားပေးခြင်းနဲ့ချစ်တော်ညီကိုမောင်မအာဂဇိဆိုတဲ့ဘယံလုတ်ပိုင်ခွင့်နေရှိတယ်ဒါပေမဲ့လုတ်ပိုင်ခွင့်နေမှာမတရားတွေလုတ်ခဲ့တဲ့ကြောင့်ဆက်လုတ်လို့မရအောင်ဖះအသက်သိမ်းလိုက်တယ်အေလိယကတော့ဘယံလောက်လုတ်ပိုင်ခွင့်မရှိပေမဲ့ယုံပိုင်ခွင့်ရှိတယ်သူကဖះကိုယုံတာဒီနေ့ချက်တော်ညီကိုမောင်မလုတ်ပိုင်ခွင့်ဘလောက်ရှိဖះလုတ်ခွင့်မပေးရင်သေရတယ်ယုံပိုင်ခွင့်ယုံတဲ့သူတို့ကြတော့ဖះဆက်ထားရင်အသက်ရှင်တဲ့ကောင်းကြီးရတယ်ဖះနာမဘုန်းကြီးပါစေတောင်းဒီကနေ့လောကကြီးမှာကျွန်တော်တို့ကလုတ်ပိုင်ခွင့်နဲ့နေတာထက်ယုံကြည်ခွင့်နဲ့နေရတယ်လောကကြီးမှာလုံနိုင်နေဆိုတဲ့အရာပေါ်ရက်တည်တာထက်လုတ်ပေးမဲ့ဖယားနဲ့ရက်တည်ရတယ်လောကကြီးမှာကိုလုတ်တတ်တယ်လို့ပြောနေတာထက်
Look being I never yell young. Piana Bojibasi. Eddie Lune Pialo look up shit. Down Iliaga, do you know China Melegana Shene? Shemion theme of your two La Pane to the Gong and Mija de a G and Melegana. Two TV up here quicker. Taking it Chadonico Mama, Tema TV below Shishi. The Jim Yazuma on it, the key secret of the on quicker. Thing as young Chijene, Yeti Bulure. Piago, dream as young Bulure. Two Piaga Dalen, they go. Guagama Pitchao, Api and now so Pipali who Biovido, Nigon Chokchimar. The Caronga Shimbayan, the Bago. I mean, Piobi be at a divine poetry. I divine poet Maha, Alon Duria, Mumune, Shimbion Piobiar. I came up a Louis Moda to the Oshi. But Louis Moda to the Ogaro, to our 8 divine poet to a Latovi Yawar. To my Yachimji, to Palula Moda. I divine summons to a Palilio TV to Modo Mojian sound. Elune to a Shemian Lazari unit. Then it all come on Shemianga, I mean to lady. Not divine the Puelon, Tayao changing out DBA. I change already believe the Marugario. Chacheme to a Sierra Bar, Kobi, Chachin Shavi, Thalan Mayao to Matabu, to my parmi Mama Bar. Aroho to Tiabo ne Nika Lily to so young Jaula. I chimato Bayon Janjaro, John Piani was obeying the Maro Lobide. Yaramunga Gubi Meme Beni Lati. La Mobia so hard to do carry up, but to Mamma Dada. To Mamma Dada. I say, Mamma, no, tomorrow a good hard to a yoga, Mumia, Matamaro, or Lepiore by yoga, Mamshi. I say, Mamma, began to comment Nile Jaudu, Bayon Mayan Sayero, now so say that with the door. Say that with the door. Down the going to Polari. He dare not face the music. He dare not face the music. Now they enjoy to the Mimiki Dago, Mayan Sanye. To the Moho, to the Amandayago, Mayan Sanye. To Mandio, me as I but to go Raimoda, Lotal. That's how he dare not face the music. To go Raimoda, Lotaragama to Bayo Mayan Sanyero. Now so other Baba. Tigni Iliaha, Mankanzo Yeti, Young Chijene Yeti Reka. Piatana Bahamas or do Yansay. To a piano yetira. Dignity Chatonico Mama. Piatana General Chawa, Mamma, Missy. Piatana General Bian Chawa, Bajantela. They nature of the Piata Mipshet. Down the Piatana Atama, Paya the Gushi. They are Mankans or Young Chijen and Yeti. This she Lare Piatana Alo and Bian Lami Piano Mapshet. Jana to Yak Chinzi, Piatkan Tavi County Pibasi, Chernapa Ingani Yeni. Masano J. Tona, Quema, Pianato Sojabazo, sit down Javazo. Shipja Jesu de Mare, the Gaja or the Asgati South Pesiva, Luna Mamia Sueziva, Jishu Kwan, you do Alum or the case shoot Nama up County Pivare, Pia Leto Alum or something no muba. Goro to pay Goroshan Pia, Jishu du Miama, Machama Redurishi, Yishu Namane Chama Siva, Covid, Yoga Kanzani, do to Mia Sule, Loma, Atashu Machapene. Bagri Chama Yado Kumu Chapiba, Lolo ze to Sekudamu, can you need it? No Ellen too. Lawa Chama Zile, she did win a Lawa Piakinsiba. A to Kudamu, can you need it? Golo, Chama Ziba, a night Kudani do Mia Chama Ziba. Loga Ima, Kuda Bina, Piabe Shipare, Piakin the Chama Jimpiba. A to beginning, Muni Chayo de Gro to pay so Basugi to a Sutambai, Yenny the Salinima, the Napankala, Semie. Pian let or some tiba. Yenny Munisha Alon Chamabazi, Tashibazi, Nanjing Bazi, Kaunza Bazi, Mingla Nepal Chayo to Mia Chueware, Kaunji, Kansaya Bazi. Tispe between Pipaga Chishu do, the Mam Mesumia to the Rie Ainima Midanzu Luachati, Shizi Piba. A puri, Pori, Dori Uliri, Sesema Miba Nico Mama, Alongo, Kaunji Piba. Yoga Gusa Chene came with Ziba, Bono was out to the Alonye, Jashide Midanzu, nothing more Ambiro Muba. Corruption Cheto the Miji Mamyati Nergua, Tidbe Kemonde, Gozo, Kaunji Piro Muba, Tidbe, Senimon and Hiawia Tata, 3 Naga, Lonide, Lukima Satuta, Almian, Kaunji Pisiba, Janamema Popia, we may Jishu Kwan, you need all to the Alonye, a Lukima, Simpi Genergua, the Cho Lulame, she need all to Mia, a council, Lukai Kwanlane, Kaunji, a council, Alumia Pisiba. Go when the Mia Council, Muipuan 90 Muba. Tidbe Bono wins out all those Zero Josh Tom Mauye
ဘုံတော်ဝင်စားခြင်းတလပြည့်ပါ၏ချန်ရှိတဲ့သားသမီး3ယောက်မိသားစုနှစ်သိမ့်မှုပေးတော်မူပါသူဖြင့်ဖဖျားဒီကနေ့ကြည့်ရှုနေသောသူတွေထဲမှာစိတ်မသာညှိတွားမှုများရှိရင်စိတ်သက်သာမှုပေးပါမြန်မာပြည်နဲ့တကွပြည်နယ်နဲ့တိုင်းသီးသီးမှာရည်ကြီးမှုတွေရော့ချစေပါယောဂါတွေရော့ချစေပါစာဝတ်နေရေးတွေပြည်လည်စေပါဒုက္ခပြဿနာတွေကလွတ်မြောက်ခြင်းပေးပါအချင်းထောင်သီးသီးကနေလွတ်မြောက်ခြင်းကောင်းချီးပေးပါဖခင်ရဲ့လက်တော်သည်အားလုံးကိုစောင့်ထိန်ပါမိကြောင်းခမည်းတော်ဖခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖခင်ရဲ့ယေရှုတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပို့ဆောင်သောတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့ငြိမ်သက်ခြင်းကွယ်ကာခြင်းစောင့်မခြင်းတို့သည်ကြည့်ရှုသောသူများနှင့်သက်ဆိုင်သူအိမ်သူအိမ်သားအားလုံးပေါ်သို့တော်၎င်းမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တော်၎င်းကာလဆင်မြဲကောင်းကြီးဖြတ်ဖြတ်သက်ရောက်တည်ရှိတည်နေပါစေသောအာမင်ယေရှုတင်ပါတယ်ကြည့်ရှုသောသူအားလုံးကျမ်းမာခြင်းနဲ့တကွငြိမ်သက်ခြင်းတတ်တာခြင်းကောင်းကြီးသက်ရောက်ပါစေ God bless you all Yeah.